ဟုတ်ရတယ်ကိုကြီး အားလုံးပဲမင်္ဂလာပါဒီနေ့ကတော့မင်္ဂလာရှိတော့နေ့ရက်လေးပေါ့ကျွန်တော်ချင်းစောစောစီးမှာဒီလေကြီးကိုလမ်းလျှောက်ပြီးတော့ဒီလေကြီးကိုလမ်းလျှောက်ပြီးတော့ကျမကြီးအတွက်လည်းထောက်ပြီးရယ်နော်ကျမကြီးအတွက်လမ်းလျှောက်တယ်အားသာလုပ်တယ်ဘယ်လိုရှာပေါ့ဒီကကိုယ့်ရဲ့အလုပ်တွေလည်းလာကြည့်တယ်ဒါကတော့ကျွန်တော်ရဲ့တဲကွင်းဒီမှာပဲလုပ်သမားတွေစပြီးတော့လှုပ်ရှင်းနေပြီနော်ကျွန်တော်ကပြင်လေကြီးကနေပြီးတော့နော်ဒီခိုင်ကျန်းဦးတဲ့ပြင်လေကြီးကနေပြင်လေတွေကနေပြီးတော့မတဲသုံးဆက်ပြီးနဲ့တဲသုံးဆက်နဲ့ကျွန်တော်ပြင်မောင်းနေတယ်ပြင်မောင်းနေတဲ့ညီတော်ကတော့ကျွန်တော်တို့မရောက်ခင်ကတော့ဒါဘယ်လိုပြောမလဲဆိုလို့ရှိရင်မတဲဦးပြင်လေကနေပဲဟိုပါပြီးကျုံးကြတာပေါ့အဲပြင်လေဆိုတော့ပြင်လေကငံတော့ဆောက်ဦးတွေပါတွေကတန်တွေပါစားလို့ရှိရင်ပြင်လေတဲဆိုတော့တိတ်ပြီးတော့မခံဘူးပေါ့တန်တွေကဒီ10နှစ်ခံရမယ့်ဟာ9နှစ်လောက်နဲ့ဆွေးသွားတာပေါ့အခုကကျွန်တော်ရောက်တဲ့အချိန်မှာတော့အသေးကွင်းလေးထောင်ပြီးတော့ဗောနော်အဲ့လိုမျိုးပါပြီးတဲ့အချိန်မှာတင်လေကနေပြီးဆုပ်ပြီးတော့တင်လိုက်တဲ့အတွက်ကြောင့်ဒီမှာတဲကကြီး15ရက်စစ်ခံတယ်15ရက်စစ်တဲ့ပြီးတော့ရေငန်တက်တွေကပျောက်သွားပြီးတော့ရေချိုတဲနီးပါးလောက်ကိုဟောဒီကကောင်းသွားတယ်ပေါ့အခုဆိုလို့ရှိရင်ကွာဒေတာမှာရှိတဲ့အရန်သမားတွေနော်ဒီဆောက်လုပ်ရင်းနဲ့ပတ်သက်တဲ့ဟွာတွေကဒီတဲမှာဒီတဲဖြစ်သွားပါပြီအဲကြတော့ဒီမှာဆိုလို့ရှိရင်လည်းအဖိုးနဲ့လည်းတင်ပေးတယ်လူနဲ့လည်းတင်ပေးတယ်ပေါ့နော်အဲဒီဒါအဆောက်အဦကိုဆောက်အဦတွေခိုင်ဟန်းနဲ့နော်ဒီချာလေးဒီသက်နဲ့ရရှိနေခြင်းနဲ့ဆိုရင်တော့ကျွန်တော်တဲကိုအသုံးပြုပါလို့ကျွန်တော်ကအကြံပြုတိုက်တွန်းရစီဗျာနော်ဒီဒါလည်းပြင်တယ်ဒီကလည်းตายရတယ်လုပ်ငန်းလေးကလည်းตายရပြီးတဲ့ကြောင့်ကျွန်တော်လမ်းလျှောက်ရင်းနဲ့ပေါ့ဟုတ်တော့ဒါကျွန်တော်တို့တဲလုပ်ငန်းကိုဘယ်လိုလုပ်လဲဆိုတဲ့ဟာလေးကိုကျွန်တော်ထိုက်ပြီးတော့ပြပါမယ်တော့ကျွန်တော်တို့ကပူတိုင်းနဲ့ဖောင်ဆင်ထားတာဖြစ်ပါတယ်ပူတိုင်းနဲ့ဖောင်ထားဒီကောင်မှာကျွန်တော်တို့အင်ဂျင်ရဲ့ပန့်ရဲ့ဘာမှထားပြီးတော့ဒီကနေမှဒီတဲကိုကျွန်တော်ဒီတဲကိုဒီနဲ့ဖြော်ပြီးတော့နော်ကိုကကုန်းပေါ်ဒီ300လောက်ကိုကျွန်တော်တို့မောင်းတင်ပြီးတော့မှတဲနဲ့ရေနဲ့မောင်းတင်ပြီးတော့ရေကနေပြီးတော့သူကလွင့်သွားမယ်တဲကကြံခဲ့ပြီးတော့ဒီချာပေါ့ဒီနီးပညာရပေါ့ဒီပညာရရေငံတဲကိုဒီကျိုဖြစ်ရေငန်စစ်တော်အောင်ပေါ့လုပ်ထားဖြစ်ပါတယ်ဆိုတော့လူပဲဖြစ်ဖြစ်ပြည်ရင်းပြည်ပကျွန်တော် like ကိုကြည့်နေတဲ့တကယ်ချင်းတွေရောမိတ်ဆွေတွေရောကျွန်တော်တို့ရခိုင်ဒေတာကြီးရခိုင်ဒေတာကြီးမှာခွာလေးရန်နေလို့ကောင်းပါတယ်နောက်ဆိုလို့ရှိရင်ဟိုတယ်ဆုံးလေးမော်ရင်တဲ့စိတ်ကနေဖြစ်လာတဲ့အချိန်မှာရန်နဲ့ဖွံ့ဖြိုးတိုးတက်တဲ့စီးပွားရေးမျိုးတော်လေးဖြစ်လာမယ်ဆိုတဲ့အကြောင်းကိုကျွန်တော်ပြောပြရင်းနဲ့အားလုံးကိုကျေးဇူးတင်ပါတယ်